မိဘပြည်သူများအားလုံးမင်္ဂလာပါခင်ဗျာပြီးခဲ့တဲ့အောက်တိုဘာတလတာအတွင်းချက်ပြုတ်ရရှိခဲ့တဲ့မုံဟင်းကားပွဲစီးရင်ကိုတင်ပြပေးပါတော့မယ်ခင်ဗျာဒီစီးရင်လေးတွေကိုကြည့်ပြီးမိဘပြည်သူများအနေနဲ့မြေပြင်အခြေအနေမှန်ကိုသိရပြီးအားဖြည့်မှုလေးတွေလုပ်ဖြစ်ကြရင်ကျွန်တော်တို့ပြုစုရကြိုးနှက်ပါတယ်ခင်ဗျာ2023ခုနှစ်အောက်တိုဘာလအတွင်းမုံဟင်းကားပွဲများတရက်ဆယ်လ2023မုံဟင်းကား40ပွဲ2ရက်ဆယ်လ2023မုံဟင်းကား55ပွဲ3ရက်ဆယ်လ2023မုံဟင်းကား20ပွဲ4ရက်ဆယ်လ2023မုံဟင်းကား113ပွဲ5ရက်ဆယ်လ2023မုံဟင်းကား39ပွဲ6ရက်ဆယ်လ2023မုံဟင်းကား26ပွဲ9ရက်ဆယ်လ2023မုံဟင်းကား24ပွဲ10ရက်ဆယ်လ2023မုံဟင်းကား13ပွဲ9ရက်ဆယ်လ2023မုံဟင်းကား65ပွဲ10ရက်ဆယ်လ2023မုံဟင်းကား19ပွဲ17ရက်ဆယ်လ2023မုံဟင်းကား45ပွဲ12ရက်ဆယ်လ2023မုံဟင်းကား13ပွဲ13ရက်ဆယ်လ2023မုံဟင်းကား12ပွဲ14ရက်ဆယ်လ2023မုံဟင်းကား56ပွဲ15ရက်ဆယ်လ2023မုံဟင်းကား33ပွဲ16ရက်ဆယ်လ2023မုံဟင်းကား32ပွဲ19ရက်ဆယ်2023မုံဟင်းက638ပွဲ18ရက်ဆယ်လ2023မုံဟင်းက82ပွဲ19ရက်ဆယ်လ2023မုံဟင်းက21ပွဲ20ရက်ဆယ်လ2023မုံဟင်းက48ပွဲ21ရက်ဆယ်လ2023မုံဟင်းက89ပွဲ22ရက်ဆယ်လ2023မုံဟင်းကား82ပွဲ23ရက်ဆယ်လ2023မုံဟင်းကား86ပွဲ24ရက်ဆယ်လ2023မုံဟင်းကား55ပွဲ25ရက်ဆယ်လ2023မုံဟင်းကား31ပွဲ26ရက်ဆယ်လ2023မုံဟင်းကား21ပွဲ29ရက်ဆယ်လ2023မုံဟင်းက52ပွဲ28ရက်ဆယ်လ2023မုံဟင်းက106ပွဲ29ရက်ဆယ်လ2023မုံဟင်းက138ပွဲ30ရက်ဆယ်လ2023မုံဟင်းက58ပွဲ31ရက်ဆယ်လ2023မုံဟင်းက20ပွဲ2023ခုနှစ်အောက်တိုဘာလအတွင်းစုစုပေါင်းမုံဟင်းကား2118ပွဲဖြစ်ပါတယ်ခင်ဗျာမုံဟင်းကားဝယ်ယူအားဖြည့်ခြင်းနဲ့မိဘပြည်သူများအနေနဲ့ကျွန်တော်တို့ရဲ့ Facebook Page မှာလည်းလာရောက်အားဖြည့်ပေးနိုင်ပါတယ်ပန်းပွင့်မပွင့်အောက်ကကွန်မန့်မှာဆွေးနွေးပေးကြပါအောင်နော်မိဘပြည်သူများအားလုံးဘေးကင်းရန်ရှင်းကြပါစေ